ကျွန်တော်တို့နွေးတော်လိုင်းရဲ့ဟန်ချက်ညီတဲ့အရွေတွေကတော့အားရကျင်တဲ့ဖွေရအပြည့်ရှိပါတယ်သူတို့ဖြစ်ရတော့ကျွန်တော်တို့ဒီရပိုင်းပြည်သူတွေကြားထဲမှာလွန်စွာနှလုံးပီတီဂွန်းစီတီဖြစ်ရတဲ့မြင်ကွင်းတွေကတော့မန်ပက်လို့ခေါ်တဲ့လီယင်ပြည့်ရဟင်းပြည့်ခွင်းနိုင်ငံအောက်ပြည့်ခွင်းနိုင်ငံပခုံးထမ်းလီယင်ပြည့်လက်နက်တွေကိုပေါ်ပေါ်တင်ထုတ်ပြလာတဲ့ကျွန်တော်တို့တိုင်းသားတော်လို
တစ်ချိန်လုံးနှိပ်စက်ရန်ကရုပ်မှလာခဲ့တာနှစ်သတိရှင်ပြန်လာခဲ့လေဆိုတဲ့ဟာကိုစကားနဲ့ထုတ်မပြောဘူးပုံလေးတပုံပဲတင်ပေးလိုက်တယ်မဘူဒါဘောရုဖက်တို့ဟာဒီအီအီဖက်တို့ဒီမြောက်ပိုင်းဖွဲ့တို့ဒါပဲဒါဆိုလို့ရှိရင်ဖက်စစ်အကြံဖက်တပ်ထရာလီတက်ဆိုတဲ့လီဘော်ကပဲပြည်သူကိုရဲဆက်ဆက်ဘုံကျဲနိုင်တဲ့အုပ်စုတွေအခုဆိုရင်နှလုံးသွဲကြည်ပြက်ကြောက်လန့်နေကြပြီကျွန်တော်သိရတယ်။ဘာလို့ပြန်လာလဲ?တေးချတဲ့သေးပါပဲ။သေးတော်မရိုးသေးပါမဟုတ်ဘူး။အသေးဆိုးနဲ့သေးပါ။ခုံချဖို့လည်းမစင်စားနဲ့ကျွန်တော်ပြောပြီးပြီ။ကြီးတက်ကကောင်းနေလက်နက်ချအလံပြူထော်လိုက်တော့အသက်ရှင်ခွင့်ရခြင်းရလိမ့်မယ်။အလီတက်ကလီဒီနဲ့ခုံချလာတဲ့ကောင်ကတော့တော်လိုင်းရဲ့ထုတ်ရှိုးလာတဲ့ပြစ်ဖဲတွေနဲ့လက်နက်တွေကိုပေါ်ပေါ်တင်ထုတ်ပြလာတဲ့အခြေအနေတွေရလေချောင်းတစ်ခုပဲကြံတော့တဲ့ဖက်စစ်တပ်အနေနဲ့အခုဆိုရင်ကမူယူထိုးဗျံပတာနဲ့အရင်တမစူဆောင်းပေါ်တာဆွဲတော့စစ်တဲ့အတင်းသွင်းနဲ့စစ်သားအစ်ဆိုတဲ့လူတွေနဲ့နောက်ဆုံးချိန်ထိရုံမာဖို့မင်းအောင်လိုင်းစူးစမ်းနေပါတယ်ဆိုတော့ကျွန်တော်အခုပြောချင်တာကအချမ်းဖက်စစ်ဘိုလ်ချုပ်တီကိုတိုင်းဆိုတဲ့ခေါင်းစဉ်တတ်ထားပါတယ်ကျွန်တော်ရှိ ਉਹ ဒီအပိုင်းပေးပို့လာတဲ့မိတ်ဆွေညီငယ်တွေဂျူနီယာတွေကျွန်တော်တငယ်ချင်းတွေရှိကအချက်လက်တွေကိုကျွန်တော်စူဆောင်းပြီးတော့ဟောလိုင်းဆက်ဝန်းပေါ့ဗျာစုဆောင်တဲ့တိဆောက်တဲ့အုံပြုဖို့ကျွန်တော်ရွေးချယ်လိုက်တဲ့ခါမှာ level အသီးသီးကဥပမာဆိုရင်ဗျော်မှု level ဗိုလ်မှူးကြီး level နောက်တစ်ခါဗိုလ်ချုပ် level director တွေပေါ့ director level ဗိုလ်ချုပ် level အဒီကောင်တွေရဲ့လက်ရှိသူတို့အချင်းချင်းကြားထဲမှာအရေးဝိုင်းမှာဖြစ်ဖြစ်သူတို့ရဲ့ seminar တွေမှာဖြစ်ဖြစ်သူတို့ရဲ့အချင်းချင်းကြားထဲမှာလှုပ်ဝဲပြောနေ Telegram ဒီ intake group chat ဒီနေရာဖြစ်ဖြစ်ပြောဆိုနေတဲ့အချက်လက်တွေကိုကျွန်တော်လက်လန်းမိတလို့လက်ခံရရှိတလို့သတင်းကောင်းထုတ်ချက်တွေနဲ့စုဆောင်ကြည့်ရှုလိုက်တဲ့ခါမှာဘူချုပ်ဆိုတဲ့အဆင့်ရှိတဲ့အကောင်ကြီးကိုယ်တိုင်သူတို့အခုဆင်နွှဲနေရတယ်ဆိုတဲ့စစ်ကိုယုံကြည်မရှိတော့ဘူးသူတို့နိုင်မှာမဟုတ်ဘူးဆိုတဲ့ရှုံးစိတ်သူတို့မှာပေါ်နေပြီဖြစ်တယ်အခုလက်ရှိမန်ပက်ထုတ်ပြလိုက်တာအပါအဝင်မြေပြင်မှာတဟုန်ထိုး drone ဘုံးနေနဲ့ချနေတာဒီအာဒီခုစစ်ဒီပြည်သူစစ်ဥပဒေနဲ့အချက်မှုမထမ်းမနေရဆိုပြန်ထမ်းပြီးတဲ့နောက်မှာတော်လိုင်းဘက်ကိုအုံအချင်းနဲ့လူငယ်တွေအများကြီးရောက်သွားပြီးတော့စစ်မှုပညာတွေတင်နေတာတွေဟာသူတို့အတွက်ဆောင်ရင်မဲ့တွေဖြစ်လာ။နှကွားမှာတက်ထဲမှာအင်ဟာတိမ့်နဲ့ချီပြီးတော့တေးကျပျောက်ဆုံးဆစ်ရှုံးနေပါတယ်ဆိုကမှထပ်ပြီးမယူရထပ်ဆန်ခြင်းနဲ့မင်းအွန်လိုင်းရဲ့နောက်ဆုံးအချိန်ထိမိုက်မဲသွားမယ်။ဂရာဖီတဲ့ဆိုးသွမ်းရုပ်မာစွာတိုင်းပြည်ကိုဖျက်ဆီးသွားမယ်ဆိုတဲ့ရည်ရွယ်ချက်သူတို့ကောင်းကောင်းရိပ်မိလာပြီဖြစ်တဲ့တကြောင်ဘိုလ်ချုပ်အဆင့်ရှိတဲ့ကောင်တွေကိုယ်တိုင်ငါတို့တိုက်နေတဲ့စစ်တီတရားတော်စစ်မဟုတ်တဲ့တကြောင်ကျင်းတည်ရှုံးမှာပဲဆိုတဲ့အတွေးကိုပေါ်ပေါ်တင်တင်ထုတ်ပြောလာကြပြီဖြစ်တယ်။ဒါအောက်ခြေဆင်းရတော့စူပွဲရမရှိဘူး။ဆိုတော့ရှားတော့ကိုကျွန်တော်ရောက်သွားတဲ့အချိန်ရှားတော့ကဗီဒီယိုဖိုင်နဲ့ကျွန်တော်တင်ပြပေးထားပါလေ။ဗျောင်းမှုအဆင့်ရှိတဲ့ညာလင်းထက်ဆိုတဲ့အကောင်ပေသွားတဲ့ခွေးတွေဝက်တွေကျွဲတွေနွားတွေအစိမ့်တွေပေသွားတဲ့ပုံရိုးစုရိုးစုရိုးမပေါ့ခွေးစားပါလို့ကြံတဲ့ရိုးစုပါ။ကျွန်တော်ပတ်ဝန်းကျင်မှာလိုက်ကြည့်တယ်မြို့ပြကြီးတမအဲ့ဒီအလောင်းတွေပတ်ပတ်လည်မှာဩဝါဖြူဖြူရှိနေတဲ့ပုံဆိုလို့ခွေးတွေပဲရှိတယ်ဗျ။ခွေးဆိုတာ dog နော်သူတို့လူတွေကအင်ရှင်တွေကအစာမစားအစာအင်ရှင်တွေလည်းမရှိဘူးဘာလို့မှသူတို့အစာမကြွေးတော့သူတို့စားကြရတာလဲဒီ dead body ဆိုတဲ့ညလင်းထက်တို့လို့သိုးသွန်းရုပ်မာတဲ့လူတလိဆန်ကောင်တွေရဲ့ body တွေပဲရှိတော့ဒါတွေခွေးစားသွားတာခွေးစားသွားပြီးတော့ကျန်တဲ့အယိုးရင်းကိုအယိုးရင်းပုံတွေကိုကျွန်တော်ရိုက်ပြတယ်ဆိုတော့အနေပြီးတော့ပဲကျွန်တော်ကိုထပ်ပြီးတော့ဒီနေ့သတင်းထပ်ပို့လာမိတီလာသူဖြစ်တဲ့ညလင်းထက်ကမိမကိုတဲ့အခုလိုမျိုးခွေးဆွဲသွားပြီးရိုးရင်းပဲကြံတော့တဲ့သူ့ body ကျွန်တော်ရိုက်ပြလိုက်တဲ့နောက်မင်းအွန်လိုင်းကနှစ်သိပ်အားပေးဖြည့်သေးတဲ့အနေနဲ့နေပြီးတော့မှမြေခွက်နှစ်ခွက်တွဲချပေးတယ်ချပေးလိုက်တော့ဒီနှစ်ခွက်တွဲကိုတိမ်ပေါင်း 6,000 လောက်အမြတ်ရပြီးတော့အမြန်လင်းထက်ကမိမကပတ်စံရပါတယ်ပျော်ကြပြောမှုခွေးဆွဲခံရပြီးတော့ခွေးဆွဲတယ်ဆိုတာကျွန်တော်တို့ကတော်လိုင်းရဲ့ဘက်ကတတ်လိုက်လို့တေသွားတဲ့သူ့ရဲ့ရုပ်လောင်းကိုခွေးတွေကဆားသွားတာခွေးစားတာကျွန်တော်တို့ကပြည်သူတွေကတရားတော်စစ်နဲ့ဆင်နွှဲပြီးတော့ဖက်စစ်ခွေးတွေကိုတမလွန်ကိုပို့ပေးလိုက်တယ်အဖက်စစ်ခွေးကိုသူနဲ့အသိဉာဏ်ချင်းထပ်တူနီးပါးရှိတဲ့တလိဆန်ခွေးက
tapido sabaro jene yuyin borigu, niare mima yidumana pinidau, meonlanga, miwe, nakwedo be like de, no, tabaro, blue pipi, to the mine, yenita sure going at the mine aro, genoru, dolain loma, so don yumare, luyanga, luzu, dime pichere, did do this about CMP, the mind to cover when jan lavi pit, to mima blab within chotom yayabo. To tap your me. A good navy or sure, Luyo Jimia Shire Niama, Sibia, and a second any dreadro, called Hare, Tabranan Bong Supreshi. Pina de Sure, a goni, Jim Jin Sure, a goni, Taupo Sure, a goni, Dinanyong, a goni, a Delisan Tata, a Drake or Shire, a goni, a dirty corra video who, Drugo, Ju video hints be like Shire. Minu, break, break look corre, Dolan Sibia, Dolan Ilu corre, three Sibia, Shaw me. Shall be no need. Menu Gonu, Indian woman Sinane. She don't look for it. Pidia diga. Nape arm with Tatu it had a niarima. Do I mean lessing can move? Lume, so we do the carre. Tinia tara pseudo. O see, be out here. I don't let the lady trap you in Jara. Do you have any? Javani. So, General Pidu Omwega. Let again look, General Joyne, Lumen Hobo. The U unit, the PB Chica Lare, Ombwe, Omimu Dipuni, Blau Gima Lare, Lini, Blauri, Disease, Pichalare, Daina de da, Kachin, Rakai, Shan, Granny, Mujiri, Kayimbine, Mujiri, Blauti, Zarza, Timbai Ladre, Passit, Anna, you also Labazi, Ritani, who dear by Chase Lare, Tubby Wusure, Jonia, Miaji Shida. I mean, General Nedu, a Lena, young Winnie, General Chipilu Miabu. Neither Ludido, Chipi Nide, at all. Pilu Yare Kai, Pibu Josa do Alon, the Shingun Yajabazi. Pass it Jampe Labazi, Boama, Yunsha Munizuane, Nini Mesa, Pidu Juzu Lagani de Prema, Pioshinzane, Bonsi, the Shingun Yajabazi. At Lumam Hobene, Pass it Anna, you saw you meal and gomo drago, a deboa, baby, the Yadalo, Yuin Kai Mesure, Luce, Lu Yone. လူအတိလူအတွင်နဲ့တိရစ္ဆာန်ရှိစိတ်ရှိတဲ့သူတွေအားလုံးလည်းမြမမိကအမြန်ဆုံးကွယ်ပြောက်သွားပါစေ။ထိုနည်းတူစွာပြူစောထီးတို့ဘာစောထီးတို့ဆိုကောင်းတဲ့မျိုးမျိုးနဲ့ပြည်သူကိုနှိမ့်ဆက်ကလူးပြုတ်ဖို့ကြိုးစားလာတဲ့ရုံမှာဆိုတော့လူရုံမှာလည်းအားလုံးလည်းမြမမိကအမြန်ဆုံးကွယ်ပြောက်သွားမှာဖြစ်တယ်။ဆိုတော့တိုင်းဒေသပြည်တွေတစ်ခုတည်ထောင်မယ်ဆိုရင်တိုင်းဖြတ်ပြည်ဖြတ်စိတ်ရှိ
ဒီဟာတူးတက်မှုအတိတ်တွေနဲ့အောင်မြင်မှာဖြစ်တယ်အဲ့တော့ယုံမာတော့သိုးသွန်းတော့လူစိတ်မရှိတော့အကျဉ်းအားတရားကျင်းတော့တရားတော်ကျင့်ဝတ်မဲ့တော့နော်ဒီလိုလူတန်းစားအလုံးလူမျိုးမျိုးအလုံးကိုဒီတော်လိုင်းကြီးမှာကျွန်တော်တို့အလုံးညီမျိုးစုံနဲ့ချေမုံတုတ်တင်ဖြစ်နေကိုညက်ပြီးတော့လုံးဝယုံမာမှုကောင်းထောင်ခြင်းပြုမလာနိုင်တဲ့အခြေအနေတစ်ခုကိုဝိုင်းဝန်းဖော်ဆောင်ဖို့ပြည်သူအလုံးခုချိန်မ
lu mingla tolai nya jan ne nu set par de a lo ngu jesus tin mar de aw pyo aw min no chano aku di ni yauk pi lo di ni chano chano ro chano ye lu mu chou pyu paw mait swe pi tu ri sha ni pi lo chano shi wo ng pi lo ni la mu ne pi pu la de the ka ni pi lo di ni sin yin chou pi lo chano chi lai da ro apwe sin chou chi lai da cha tain maw ta thong jaw shi twa bi no Along Jesu de Mare, Geno Sani, Yikari, Siama CDM, Topanari, Kalidung, Pinay Dwego, Dinisu Leve, Geno Shi, Geno Timekani, Twin Lare, Sariarine, Kalidi Dwepji Swimhari, Dario Nepian, Geno Lupime, Nepian, Tombo, Yan Kakarin, Diniama, Chatin, Tian, and Sanga, Tin Jobo, Nezo Shide, a Toku PC, Geno Tapume, Nataka, a Chaldine at Tashime, Niles at Nakule, Kalili, Geno Jubime, Napianga, Alo season tari, Niaro, Piobiazine, Geno Yoshi Bima, Debabime, Alo, Minglashi, Najani Pibazi, Dolae, Gule, Dawen, Tasso, Pidu, Jobu Longani Gule, Lo, Pine, Gata Saint, Pidonzu, Sainti, Telanine, Lulado, Pedre, Demurgesi, Nangano de Boboi, Dawen, Gule, Juba, Pidu, Alo, Yungi Jedine, Telan and Yavazi, Lusitomare, Conaiba.